အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့လူငယ်နဲ့ဘဝနေထိုင်ဒီအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လူငယ်နဲ့ဘဝနေထိုင်ဒီအစီအစဉ်လေးကနေပြီးတော့ဟိုအထူးဖိတ်ကြားထားတဲ့ဆရာကြီးရှိပါတယ်ဆရာကြီးကတော့ဆရာမဟာသတ္တမဇောတိကတစဆရာဒေါက်တာဦးစိုးလွင်မယ်ဖြစ်ပါတယ်ဆရာကြီးကတော့ကျွန်တော်တို့ပြင်ဆာဝိသုတိမထမလန်းရဲ့ဦးဆောင်တဲ့နိုင်ငံတော်ဦးလေးဖြစ်ပါတယ်ခင်ဗျာဆရာကြီးရဲ့ဘက်ဘက်ဘေးမှာတော့ကိုခိုင်စောတိုက်ဖြစ်ပါတယ်ခင်ဗျာကိုခိုင်စောတိုက်ကတော့ကျွန်တော်တို့ Airy Review Hotel ရဲ့ Director တူဖြစ်ပါတယ်ခင်ဗျာကိုခိုင်စောတိုက်ရဲ့ဘယ်ဘက်မှာတော့ကျွန်တော်တို့လူငယ်ရုပ်ရှင်နဲ့တရားဆောင်ကိုတာထက်ညံစောပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ဘက်ဘက်မှာရှိတာကတော့ကိုရဲတိဖြစ်ပါတယ်ခင်ဗျာကိုရဲတိကတော့ကျွန်တော်တို့ဇုံဝင်တပြက်ဆက်ယုံနဲ့အင်းဆော့ပစ္စည်းဂျောင်းဝယ်ရေးကုမ္ပဏီ Limited ကဖြစ်ပါတယ်ကျွန်တော်ကတော့ကိုစာနေထုံးဦးပါဒီနေ့ဆွေးနွေးပွဲလေးမှာတော့ကျွန်တော် MC ဖြစ်ကျွန်တော်ပါဝင်ပေးမှာဖြစ်ပါတယ်ခင်ဗျာโอเคအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါโอเคဆရာဆရာကြီးခင်ဗျာကျွန်တော်တို့ဒီနေ့လူငယ်နဲ့ဘဝနေနည်းဆိုတဲ့စကားဝိုင်းလေးမှာပေါ့ကျွန်တော်လူငယ်တွေရဲ့တွေ့ကြုံနေရတဲ့နေ့စဉ်ဘဝမှာဖြတ်သန်းနေရတဲ့အမြင်လေးတွေသိကျင်တဲ့မေးခွန်းလေးတွေအခက်အခဲလေးတွေကိုဆရာကြီးနဲ့တကွာကျန်တဲ့ဒီလူငယ်ရှင်တွေဖြစ်တဲ့ညီအစ်ကိုတွေကိုမေးသွားမယ့်အစီအစဉ်လေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီအစီအစဉ်လေးကတော့ဒီလူငယ်နဲ့ဘဝနေနည်းဆိုတဲ့အတိုင်းပဲပေါ့နော်ကျွန်တော်လူငယ်တွေရဲ့ရှုထောင့်အမျိုးမျိုးကနေပြီးတော့ကျွန်တော်တို့မေးမြန်းဆွေးနွေးသွားမယ့်အစီအစဉ်လေးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အစီအစဉ်လေးစတင်ဖို့အတွက်ပထမဦးဆုံးအနေနဲ့ညီလေးအထက်ညံစောရဲ့တည်ကျင်တဲ့မိကုံးလေးတွေပေါ့နော်တစ်ချက်လောက်မေးပေးပါအောင်ဟုတ်ကဲ့ဟုတ်ကဲ့ပါဟိုဆရာကြီးနဲ့တွေ့တိုင်းကျွန်တော်ဟိုအများနဲ့မေးလေးရှိရပေါ့နော်စိတ်နဲ့ပတ်သက်ပြီးအများနဲ့မေးပါရခင်ဗျာအာဒါကတော့ဒီဟိုအစီအစဉ်လေးမှာလဲ sharing သဘောမျိုးလေးတေချာလေးပါဝါခြင်းတာဆိုတော့လေဆရာကြီးကနေထပ်ပြီးကြားခြင်းတာပါအမှန်တော့အာကျွန်တော်တို့တွေဒီစိတ်လေးကိုအေးချမ်းအောင်တစ်နှစ်တာအေးအေးချမ်းချမ်းလေးဖြတ်သန်းသွားနိုင်အောင်ဘယ်လိုမျိုးနေထိုင်သင့်ပါလဲဆရာကြီးအဲ့ဒါလေးကိုဒါဟိုသိခြင်းပါလေခင်ဗျာဟုတ်ဟုတ်ကဲ့အဲ့တော့ဟိုညီလေးတာတဲ့ညံဆောင်မေးတဲ့မေးခွန်းလေးပေါ့နော်မေးခွန်းလေးကိုဆရာကြီးကတစ်ဆင့်မဖြေကြားခင်လေးမှာပေါ့ဆရာကျန်တဲ့ညီအစ်ကိုတွေကိုလည်းကျွန်တော်ဥစွာမေးချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကိုခန်ဆော်တိုက်အနေနဲ့ဒီမေးခွန်းလေးနဲ့ပတ်သက်ပြီးတော့ကိုခန်ဆော်တိုက်ရဲ့ရှုထောင့်ပေါ့ရှုထောင့်အမြင်လေးတစ်ခုကိုလည်းပြောကြပေးပါဦးခင်ဗျာဟုတ်ကဲ့ပါကျွန်တော်ကတော့ဘယ်လိုလေးဒီပုံမှာပေါ့နော်စဉ်းစားမိလဲဆိုရင်ကျွန်တော်စိတ်တွေကဒါအမြဲတမ်းပေါ့နော်မကောင်းတာတွေပဲတွေးပြစ်တာများရတယ်ပေါ့အဲ့အတွက်လည်းတစ်ခါလေးဆိုစိတ်တွေကအမြဲတမ်းပြင်းမှန်းတာပေါ့နော်အဲ့တော့ဟိုနေ့ကတငယ်ချင်းတစ်ယောက်ကိုပြောသလိုပဲတို့တွေမှန်ကြည့်ဘူးလားမှန်ကြည့်ဘူးလေဆိုရင်ရောမှန်ဘာလို့ကြည့်ရလဲရည်ရွယ်ချက်ကမှန်ကြည့်ရဆိုတာကိုမျက်နှာမှာမတင့်တယ်တာလေးတွေရှိရင်တင့်တယ်လားအောင်ချက်ချင်းပြင်လို့ရအောင်ကြည့်တာပေါ့နော်ပြီးတော့ကိုမှာကောင်းနေတဲ့ကောင်းကွက်လေးရှိရဆိုရင်လေဒီပုံမှာကိုကဆက်ပြီးတော့ထိန်းသိမ်းလို့ရအောင်ဒါမှန်ကြည့်ရရည်ရွယ်ချက်ပေါ့နော်အဲ့တော့အကိုကဘာလေးတွေးလဲဆိုတော့အဲ့ဒါဆိုရင်ငါတို့ရုပ်တောင်မှပြင်သေးတာပဲငါတို့စိတ်တွေရောငါတို့ပိုမပြင်သင့်ဘူးလားပေါ့နော်ဒီစိတ်လေးတွေကဘဝမှာအရေးကြီးရယ်ဆိုတော့အဲ့ဒါကိုယ်စိတ်ကိုမှန်ကြည့်သလိုမျိုးပေါ့နော်ဒါဆရာကြီးကသင်ထားတာတော့စကန်ဖတ်တယ်လို့ခေါ်တာအဲ့တော့ဒီစိတ်လေးကိုကိုကနေ့စဉ်အမြဲတမ်းစောင့်ပြီးတော့စစ်ဆေးကြည့်သင့်တယ်ပေါ့နော်ဟောကိုယ်စိတ်မှာပူလောင်တာတွေမအေးချမ်းတာတွေစိတ်ရှုပ်စရာတွေဟိုပေါ့နော်မငြိမ်းချမ်းတာတွေမလွတ်မြောက်တာတွေတွေးနေတယ်အကုသို့ဖြစ်စရာတွေတွေးနေတယ်ဆိုရင်ဒီစိတ်လေးကိုကသတိလေးနဲ့ချက်ချင်းပြင်ဖို့စ조사တင်တယ်ပေါ့အဲ့ချိန်မှာကိုကအော်ငါဒါကြီးကိုတွေးနေပြင်ပန်းနေပူလောင်နေငါတော်လည်းအကျိုးမရှိဘူးအဲ့နေရာမှာစိတ်ချမ်းသာစေသောစိတ်ကိုလွတ်မြောက်စေနိုင်သောချမ်းမြေ့စေသောပေါ့နော်အဲ့ကုသို့ဖြစ်စေသောအတွေးလေးတွေပြောင်းပြီးတော့ငါစိတ်လေးကိုတွေးမယ်ဒါဆိုရင်စိတ်ချမ်းသာတယ်ပေါ့နော်အဲ့ကိုကတော့အဲ့လိုလေးတကယ်ချင်းတယောက်ကိုမျှဝေဖြစ်တယ်အကိုကိုနိုင်ကလည်းအဲ့လိုမျိုးပေါ့အဲတနေ့တနေ့မှာကိုယ့်ရဲ့စိတ်လေးကိုပဲအမြဲတမ်းစောင့်ကြည့်ပြီးတော့အဲပူလောင်မှုရှိနေတဲ့အတွေးလေးတွေရှိရင်အေးချမ်းမှုရှိတဲ့အတွေးမျိုးလေးပြောင်းပြီးတော့ဘဝမှာတက်တာအောင်နေဖြစ်တယ်ပေါ့နေလေအဲ့ဒါလေးကိုယ်အနေနဲ့ညှဝေရှင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အခုလိုမျိုးဟိုကန်စော်တိုက်ရဲ့ရှူထောင်လေးကိုပြောသွားတဲ့အတွက်ပေါ့နော်ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ကိုရဲတေးရဲ့ရှူထောင်အမြင်လေးနဲ့လည်းဒီဒီလေးတာတဲ့ညံတော်မေးတဲ့မိန်းကလေးကိုဖြည့်ကြည့်ပေးပါဦးဗျာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဒါနေချေးစစ်တင်ပါတယ်။အဲ့တော့ဒီစိတ်သီးအေးချမ်းအောင်ပေါ့နော်ဘယ်လိုနေရမလဲမိခွန်လေးမေးသွားတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ငငယ်တွေအကုန်လုံးကဒီမိခွန်လေးဘာကြောင့်ထွက်လာလဲဆိုတာလေကျွန်တော်လည်းစဉ်းစားမိတယ်။ကျွန်တော်ငငယ်တည်းကကိုယ့်ရဲ့လှုပ်ဆောင်မှုတွေအကုန်လုံးပေါ့နော်။ကိုယ့်စိတ်သီးကိုပြန်ပြီးတော့ကြည်လာတဲ့အခါမှာဘဝကစိတ်ကလေးရပေါ့နော်။ကျွန်တော်တွေအကုန်လုံးအလုပ်တွေလုပ်ကြတယ်စာရီတင်ခဲ့ကြတယ်ဟုတ်ကဲ့ပါစာရီတင်ခဲ့ကြတဲ့အခါမှာလည်းစိတ်ဒီမအေးချမ်းကြီးဘူးအဲ့ဒီတိုင်းပဲအွယ်ရောက်လာတဲ့အခါမှာလည်းအလုပ်တွေလုပ်ကြတယ်အလုပ်တွေလုပ်ကြတော့လည်းစိတ်ဒီမအေးချမ်းကြီးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒါရီးစာတွေထားပေးခဲ့ကြတယ်အဲ့မှာလည်းစိတ်ဒီမအေးချမ်းကြီးဘူးပေါ့နော် life ကဘယ်လိုပဲဖြစ်ဖြစ်ဒါမအေးချမ်းခဲ့တဲ့ life တစ်ခုကိုဖျက်ဆီးခဲ့တာဟုတ်ကဲ့ပါဒါပေမဲ့ကျွန်တော်တို့ဘယ်အချိန်မှာကျွန်တော်တို့ဒီဟာလေးကိုဖျက်ချော်နိုင်သွားလဲဆိုတော့ဓမ္မနဲ့တွေ့တဲ့အခါလေးမှာအစိတ်ကို
blue tie up nay so ada pia so ma sia so ma ne no jor ai ni bo way of thinking ya ba blue tui ya ma nay so de way of thinking ni ya ba ai a ra ya ai ye ji so me bo no sait de a kon long wa ba ne ni e chan ma le ba ne ma ni ma e chan bu le so de chu dong ni de ku ya so ai lo sia byo de jor ai a kon long wa da tri bo no jor wa tri ma shi ma u be ja ဒီမှာကျွန်တော်ကိလေသာဖြစ်မှာမကြောက်နဲ့ကိလေသာနဲ့ကြုံလိုက်တာနဲ့ကျွန်တော်ကဘဝလေးရဆပြီးစိတ်တည်းမအေးချမ်းတော့ဘူးเนาะအဲ့ကိလေသာဆိုတာလည်းဘာလဲဆိုတော့လောဘဒေါသမောဟအဲ့ကျွန်တော်တို့ကအခုအလိုနဲ့မကြိုက်တာနဲ့ဘာဖြစ်လဲဒေါသဖြစ်သွားမယ်အာကိုလူချင်တာမရရင်ဒါလောဘပေါ့เนาะလောဘကြောင့်လည်းစိတ်တည်းရကြတော့မအေးချမ်းတော့ဘူးအဲ့တော့ဘာဘာကြောင့်မအေးချမ်းတာလဲဆိုတဲ့အရာလေးမှာက
ဲ့အရာတွေဆရာအဆုံးအမတွေရတယ်ပေါ့နော်အာအဲ့ဒီဟာမှာနောက်ထပ်တစ်ခုရှူတောင်းတစ်ခုနဲ့ဒီဆရာပြောပြပြီးရယ်လောဘဆွန့်ဖို့တာလူရင်းပေါ့နော်ဟုတ်ကဲ့ကျွန်တော်ကဘာလဲဆိုတော့ဩတကယ်တမ်းတော့စာသင်ခဲ့တဲ့အခါမှာလည်းစာတော့မကြည့်ချင်ဘူးပညာတကြီးတော့ဖြစ်ချင်တယ်အင်ဂျင်နီယာကြီးတွေဆရာဝန်ကြီးတွေဖြစ်ဟုတ်ကဲ့အဲ့တိုင်းမှာအလုပ်လုပ်တဲ့အခါမှာလည်းတတိတော့ဖြစ်ချင်တယ်အလုပ်တော့ကောင်းကောင်းမလုပ်ချင်ကြပြဘူးပေါ့နော်အဲ့ဒီအမှာဆရာကပြောလောဘဆွန့်ဖို့တာလူရင်းမိအကျိုးမမြွန်နဲ့အကြောင်းတရားပြည့်စုံလာတဲ့အကျိုးတရားတစ်ခုကမလုပ်ချင်လဲရမှာပဲဆိုတဲ့ရှူတောင်းတစ်ခုနဲ့ခုလောဘဆွန့်လိုက်တဲ့အခါမှာကျွန်တော်တို့ကထိုင်းမိုင်းဒီလန်မှုတွေပျောက်ပြီးတော့အမြဲတမ်း active ဖြစ်တဲ့ဟာပေါ့နော်အတွေ့အခေါ်လေးပြောင်းလိုက်တာနဲ့ဒီညံလေးရတယ်ခွန်ပြီးပေါ့အဲ့မှာအေးချမ်းမှုတွေရတယ်ပေါ့နော်ဆရာရဲ့ဒါသင်ကြားပြသမှုရကျွန်တော်သတိရှိဖို့တာလူရင်းပေါ့နော်ခိတိတာဖြစ်မှာမကြောက်နဲ့ဆိုတဲ့အရာလေးကိုတော့ဒါကျွန်တော်အနေနဲ့တော့ဆွေးနွေးချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ခုလိုရှုထောင့်မျိုးပြသတဲ့အတွက်ကိုရဲတီကိုကျေးဇူးတင်ပါနာတော့ကိုရေးသေးကတော့ဟိုတတိရှူတောင်လေးရေပြီးရင်ကျွန်တော်ကိလေသာဖြစ်မှာမကြောက်နဲ့တတိမရှိမှာပဲကြောက်ဆိုတော့ရှူတောင်လေးတစ်ခုပေါ့ဒါလေးကလည်းကျွန်တော်တို့မှတ်သားစရာတစ်ခုပါလေဟုတ်ကဲ့ပါဟိုကိုစောတိုက်ကမြောက်ဝေသွားတဲ့ပုံမှာလည်းဒါမှန်ကြီးတဲ့ဥပမာလေးနဲ့ဟုတ်ပါတယ်ဒါလေးနဲ့ပတ်သက်ပြီးတော့ဒါဟိုညီလေးတာထက်ညံဆောင်မိသားတဲ့မိကုန်းလေးမှာစိတ်ဆိုတဲ့အပိုင်းလေးပါတယ်ဟုတ်ကဲ့နောက်တစ်ပိုင်းအနေနဲ့ကကျွန်တော်အေဂျင့်နဲ့ဆိုတာလေးပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်လည်းဒါစိတ်ဝင်စားလာတာပေါ့စိတ်ဝင်စားကျွန်တော်တို့ကများသောအားဖြင့်စိတ်ကဟိုအေဂျင့်နဲ့စိတ်တွေရှိသလိုပူလောင်တဲ့စိတ်တွေလည်းရှိကြတာပေါ့နော်ရှိကြတော့ကျွန်တော်အမြင်လေးရှူတောင်းတစ်ခုကတော့ဟိုတက်တဲ့ဆန်ဆိုင်မှာကျွန်တော်တရားစောင့်တီတဖို့မှာတအုပ်မှာဖတ်ရင်းနဲ့ကျွန်တော်နှစ်သက်လို့ဒီနေ့ကျွန်တော်ရဲ့ဟို social media မှာလည်းတင်ပြတဲ့ဟာလေးပေါ့တော့ဗာလေးရေးထားလဲဆိုတော့ဆရာတော်ကြီးရေးထားတဲ့ဟာလေးပါပေါ့နော်သူကဟိုရေကြောင့်ဖြစ်တဲ့ရွှွန့်နှုတ်အညစ်အကြေးပေါ့ဒီအညစ်အကြေးလေးကိုရင်းနှစ်တာဈေးဖို့ရတယ်ပေါ့နော်အဲ့တော့ရေကြောင့်ဖြစ်တဲ့ရွှွန့်နှုတ်အညစ်အကြေးလေးကိုရင်းနေပဲဈေးရတယ်အဲ့ဒါလေးသဘောကျတယ်ပြီးမှအောက်မှာနောက်တဲ့တစ်ချောင်းလဲဗာလေးရေးအောင်ဆိုစိတ်ကြောင့်ဖြစ်တဲ့ကိလေသာစိတ်အညစ်အကြေးကိုလေစိတ်မေတ္တာတက်စင်ရည်ဆိုတာလေးကျွန်တော်သဘောကျသွားတယ်အဲ့တော့ဘာဖြစ်ဖြစ်ကျွန်တော်တို့ဒီစိတ်တွေကအေဂျင့်တဲ့အချိန်မှာအေဂျင့်ပြင်မဲ့အေဂျင့်တဲ့အချိန်မှာလေစိတ်ကမအေဂျင့်ပြန်ဘူးပေါ့အဲ့တော့ဒီလိုမျိုးစိတ်တွေရှိခဲ့ကြတဲ့မှာဟိုဆရာကြီးကိုကျွန်တော်ဒီမိကုန်းလေးမမေးခင်ပါဘောနော်ဟိုတာထက်ညံစောရဲ့ရှူတော့အောင်လည်းကျွန်တော်ပြောစီချင်ပါတယ်ပြီးမှဆရာကြီးကိုကျွန်တော်မေးပါမယ်ခင်ဗျာဟုတ်ကဲ့ဟိုကျွန်တော်မေးပါတဲ့မိကုန်းကိုကျွန်တော်အမြင်နဲ့ပြောရမယ်ဆိုလို့ရှိရင်physical ဘိုင်းဆိုင်ရာကိုအရင်ဦးဆုံးကျွန်တော်ပြောချင်ပါတယ်။တနေ့တာစိတ်ဟိုဘောနော်အေးအေးချမ်းချမ်းတည်တည်လင်လင်နဲ့ဖြတ်တန်းကျင်တယ်ဆိုလို့ရှိရင်လူငယ်တိုင်းကိုဥတီပြောမယ်ဆိုရင်အာနေ့တိုင်းတရက်တာဖြတ်တန်းတဲ့အခါမှာလေ့ကျင့်ခန်းတစ်ခုခုလုပ်တင်ပါတယ်ခင်ဗျာ။အာဂျိမ်းဘွားဆော့ပါမဟုတ်ပါဘူး။ workout တစ်ခုခုလုပ်မနက်ကြာလို့ရှိရင်တည်တည်လင်လင်အေးအေးချမ်းချမ်းနဲ့ဂုဏ်တော်ပွားများပြီးရောမေတ္တာတရားပွားများပြီးနှိုးထမယ်ဆိုလို့ရှိရင်တနေ့တာကိုကောင်းကောင်းမွန်မွန်အကောင်းဆုံးဖြတ်တန်းနိုင်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ပြော workout တွေပဲလုပ်ပြီးရေမိုးချိုးပြီးရက်ခါဖျားဟိုကိုဖျားဝေးပြူရတဲ့ခါမှာလဲတော်တော်ကြီးကိုကွဲပြပါတယ်အရန်ကိုစိတ်ကိုကြည်ကြည်လင်လင်အေးအေးချမ်းချမ်းယုံကြည်မှုရှိနေတနစ်တာကိုလှုပ်ဆောင်နိုင်တယ်လို့ကျွန်တော်တော့မြင်တယ်ပေါ့ကိုကိုတိုင်ရဲ့အဲ့လိုမျိုးဖြတ်တန်းနေတာဆိုတော့ဒါလေးလဲလှုပ်တဲ့တယ်လို့ကျွန်တော်မြင်ပါတယ်လူငယ်တွေကိုအဲ့လိုမျိုးလေးမြင်ပါတယ်ခင်ဗျဟုတ်ပါတယ်ကောင်းပါတယ်ဒီလေးတာထက်ညာဆိုပြောသွားတဲ့တမှာတော့ကျွန်တော်တို့ဒါရုပ်ပိုင်းဆိုင်ရာရေဟုတ်ကဲ့စိတ်ပိုင်းဆိုင်ရာပေါ့နော် physical နဲ့ mental ဘိုင်းကိုကျွန်တော်တို့ healthy ဖြစ်အောင်နေတဲ့ lifestyle လေးတစ်ခုတွေ့ရပါတယ်ဟုတ်ကဲ့ခင်ဗျာဆရာကြီးခင်ဗျာကျွန်တော်တို့ဒီလူငယ်ညီကိုဒီပြောသွားတဲ့ဆွေးနွေးသွားတဲ့ရှုထောင့်လေးတွေအပြင်ပေါ့နော်ဆရာကြီးရဲ့ရှုထောင့်လေးနဲ့လည်းကျွန်တော်တို့မျှဝေပေးပါအောင်ခင်ဗျာဒီစိတ်ချမ်းသာအောင်ဘယ်လိုထားမလဲပေါ့နော်ဘဝနေထိုင်လေးပေါ့အဲ့တော့အခုဖြေသွားတဲ့အချိန်မှာအကုန်ပါပြီးသွားပြီဒါပေမဲ့ပါပြီးသွားပြီနဲ့ကျွန်တော်ကဘာလေးတစ်ခုကျန်းတယ်လဲဆိုတော့ system လေးတစ်ခုကျန်းတယ်ဟုတ်ကဲ့ပါဆရာစနစ်လေးတစ်ခုကျန်းတယ်အဲ့တော့အဲ့ဒီစနစ်ကတော့ဘယ်မှာပဲကြည့်ကြည့်ပေါ့နော်ဟိုကျွန်တော်တို့ဘာသာရေး approach ဖြစ်နေလို့ဒီမြတ်စွာဘုရားဟောကြားခဲ့တဲ့ဒီတရားတွေထဲမှာသီလတမာတိပညာဆိုတာလေးပါတယ်
ဒါပေမဲ့တီလာသမားဤပညာလို့ကြားလိုက်လို့ချင်းဒါကျွန်တော်တို့ကဟိုတရားနဲ့သက်ဆိုင်တယ်လို့ပဲထင်နိုင်ပါတော့နော်ဘဝလေးကို apply ရှုတော့ကနေပြီးတော့ကျွန်တော်တို့ကအသုံးချတာနေခဲ့တယ်ပေါ့နော်အဲ့တော့တီလာဆိုတော့စီကံတစ်ခုပါပဲဟုတ်ကဲ့စီကံဆိုတာကိုယ့်ဘဝမှာနေစဉ်ဘယ်လိုနေထိုင်မယ်ဆိုရဲစီကံလေးတစ်ခုရှိရဟုတ်ဒီနေ့တညာတဲ့တန်တော့ပြောတော့တယ်ဒီမနေ့ကို exercise လုပ်ဟုတ်ကဲ့အဲ့ဒါကိုယ့်ဘဝကိုဘယ်လိုနေထိုင်မယ်ပေါ့နော်နေစဉ်ဒါပြောမနေ့မှာ exercise လေးလုပ်မယ်နောက်ကမှဖျားရှိခိုးမယ်အဲဒီအားလေးတွေကကိုနေစဉ်ဘယ်ချိန်မှာဘာလုပ်မယ်သူဟာလေကဒါသီလပဲကျွန်တော်တို့ကဘဝနေတိုင်းနေတယ်မှာအဲ့ဒါပြီးမှဒီတမာရီပေါ့နော်စိတ်ရတမာရီတည်ရှိဖို့ပါဝါတစ်ခုရှိဖို့လိုတယ်ဒီပါဝါတစ်ခုရှိဖို့ဆိုတာဒါကျွန်တော်တို့ကတရားအထုတ်တာဝင်နေထွက်လေးလေးမှတ်မှာပေါ့နော်စိတ်ကိုတနည်းအားမှာတည်ငြိမ်အောင်ပါဝါတစ်ခုကျွန်တော်ကလုပ်ရမှာပေါ့နော်အဲ့ဒါဘာပါဝါတစ်ခုရလဲဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ကဒီစိတ်ချမ်းသာတယ်မချမ်းသာဘူးဆိုတာဘယ်ပုံမှန်မူတည်ရလဲဆိုတော့မြတ်စွာဘုရားရဲ့ဒီပဋ္ဌာန်းတေသနာတော်ကြီးမှာအာရမဏပစ္စည်းဆိုကြအာယုံရှိမှစိတ်ဖြစ်တယ်အာယုံကောင်းရင်စိတ်ကောင်းပဲအာယုံဆိုးရင်စိတ်ဆိုးပဲဆိုတော့ဒီအာယုံပုံမှန်မူတည်ပြီးစိတ်တွေကဒီလိုအပြောင်းလဲဖြစ်နေတာကိုသွားတွေ့ရတယ်အဲ့တော့မှကျွန်တော်တို့ကဘာလို့သိလာလဲဆိုတော့တမာရီရှိလာရင်ကျွန်တော်အာယုံကောင်းကိုရွေးတတ်လာတယ်အာယုံကောင်းကိုရွေးနိုင်တဲ့ပါဝါတစ်ခုရလာတယ်အဲဒါဆိုရင်ကျွန်တော်ကဘလို့အာယုံနဲ့နေစိတ်ဆင်းရဲမယ်ဘလို့အာယုံနဲ့နေသိချမ်းသာမယ်ဆိုရင်အာယုံကောင်းဘက်ကိုကျွန်တော်တို့ရွေးချယ်ခွင့်ရလာမယ်။ဒါအဲ့တော့ကျွန်တော်တို့အဲ့ရပြီးတော့တမာရီပြီးတော့ပညာ။ပညာဖြစ်လာတဲ့အခါမှာဒီအာယုံတွေကိုကိုကကောင်းအောင်ဘယ်လိုလုပ်နိုင်လဲဆိုတော့ creative power တခုရတယ်။ကိုယ်မှာ power တခုရှိလာ။အဲ့တော့အာယုံကောင်းတဲ့အာယုံဆိုကိုကျွန်တော်ယူရေးစရာမလိုဘဲနဲ့ဘယ်အာယုံဆိုကိုယ်မှာကောင်းတဲ့အာယုံနေနဲ့ပြောင်းသွားနိုင်တယ်။ကိုယ်မှာ power တခုရလာ။အဲ့ဒါပညာပေါ့။အဲ့တော့ကျွန်တော်တို့ကဘဝနေနည်းလေးကိုသီလသမာဓိပညာရှုတော့ကနေပြီးတော့နေစဉ်ကိုဘလို့နေထိုင်မယ်ဆိုတာသီလပေါ့စီကံတခုလောက်ရမယ်ကိုနေထိုင်ပြီးအဲ့တော့ကိုစိတ်ရဲ့ပါဝါအားကောင်းအောင်စိတ်ပါဝါအားကောင်းလို့ရှိရင်ယောလိုက်ပြီးယောချိုက်ဆိုတော့ကျွန်တော်ဘလို့နေထိုင်ရမယ်ဆိုတာရှိလာတယ်ဒီလဲကမှပညာရှိလာတဲ့ခါကျရင်အားလုံးနဲ့အစဉ်ပြေတဲ့နေထိုင်နည်းတခုဖြစ်လာပါပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဆရာခင်ပါကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့လူငယ်နဲ့ဘဝနေထိုင်နည်းကျွန်တော်တို့စကားဝိုင်းလေးမှာသီလသမာဓိပညာနဲ့ကျွန်တော် life style လေးမှာနေဖို့ထိုင်ဖို့လမ်းညွှန်ပေးရတဲ့အတွက်ကျေးဇူးများတူရရှိပါရစေ။ဟုတ်ကဲ့ဆရာ ဆက်လက်ပြီးတော့ဟိုညီလေးအေးတာထန်ညံစောရဲ့မိကွန်းလေးတွေကိုပဲကျွန်တော်တို့ဒီနေ့စကားဝိုင်းမှာဦးစားပေးပြီးတော့ဆွေးနွေးရေးသွားလိုက်ပါမယ်ဆရာ။ဟုတ်နောက်ထပ်မိကွန်းလေးရှိရင်လည်းညီလေးမေးပေးပါအောင်โอเคပါဟိုနောက်မေကွန်းလေးကလေဟိုကျွန်တော်တို့ဒါလူငယ်တော်တော်များများရင်ဆိုင်နေရတဲ့ကိစ္စတခုပေါ့เนาะဒီလိုမျိုးအချိန်ကာလမှာဆိုလို့ရှိရင်တော်တော်များများကျွန်တော်တို့လည်းဟိုကိုယ်တိုင်လည်းကြုံတွေ့ခဲ့ရတယ်တကယ်ချင်းအတိုင်းဝိုင်းနေမှာလည်းကြားနေရတာဆိုတော့စိတ်သက်သာကြရတယ်ပေါ့ဗျာ depression တွေဝင်ရတယ်ပြီးတော့အဲ့အရာတွေကိုဘယ်လိုမျိုး handle လုပ်ရမလဲဆိုတာကိုဂါဂနနမသိကြပါဘူးခင်ဗျအဲ့အရာလေးကိုဆရာကြီးအေးရဲ့အမြင်လေးနဲ့သိချင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါဆရာကြီးမဖြေခင်ပါခင်ဗျာကိုရည်သေးဆရာနဲ့ပတ်သက်ပြီးတော့ဝေထိခင်ဗျာဟိုဒါညီကိုရည်ပဲဆိုတော့ဗောနော်ကျွန်တော်ရင်းနှီးနှီးလေးခေါ်ခွင့်ပြောခွင့်လေးပြီးပါခင်ဗျာဒါကျွန်တော် request လုပ်တာဗောနော်ဝေထိခင်ဗျာဟိုဘဝမှာစိတ်တကြဘူးလားခင်ဗျာစိတ်တကြဘူးပါလားဟုတ်တယ်ဒါလည်းစိတ်ဝင်စားဖို့ကောင်းတော့ပါအဲ့အဲ့အဲ့လေးညှပ်ဝေပေးပါပြီးတော့ဒီစိတ်တကြတဲ့အချိန်မှာအစိုးဆုံးအထိဗောနော်အစိုးဆုံးအထိကျွန်တော်တို့ဟိုဘယ်လောက်အထိဗောဟို negative ဘက်ဗောနော်ဘယ်လိုမျိုး saturation အထိဗောဆုံးဖြတ်ချက်တွေလွဲမသွားချခဲ့တယ်ဆိုတာကျွန်တော်စသိချင်ပါခင်ဗျာသူတို့ကဟိုဘယ်အချိန်မှာစိတ်သက်ကြကြတာလဲပေါ့နော်ခုအလိုနဲ့မပြည့်တဲ့အခါမှာစိတ်သက်ကြကြတာပေါ့ဟုတ်ကွာဘာလို့လူကျင်လဲပေါ့အဲ့ဒီပုံမှာကျွန်တော်တို့ဒါအာငွေတုံးရွယ်တုံးမှာဆိုရင်စီးပွားရေးတွေဒါခုလူကျင်တဲ့အရာတွေရှိကြတယ်ပြီးတော့ခုဖြစ်ကျင်တဲ့ပညာရေးမှာဆိုလည်းပညာရေးမှာရည်ရွယ်ချက်တွေရှိကြတယ်အဲ့ဒီရည်ရွယ်ချက်တွေမပြည့်တဲ့အခါမှာလည်းအဲစိတ်သက်ကြကြမှာပဲပေါ့နော်အဲ့ဒီအတိုင်းပဲခုလူကျင်တဲ့အခြေရေးတွေလည်းရှိကြမှာပဲဒီအခြေရေးတွေမှာကိုယ်လိုချင်တာမပြည့်ရင်လည်းစိတ်သက်ကြကြတာပဲအဲ့တော့စိတ်သက်ကြရင်ဘာတွေလုပ်ကြလဲ။ဟာစိတ်သက်ကြကြရင်လူငယ်တွေအားဖြင့်ကတော့ကျွန်တော်တို့နမ်းမပေါ့နော်။အရက်တောက်ကြမယ်ဒါကျွန်တော်တို့ဒီဟာကိုဖြည့်ဖြောက်ဖို့အတွက်မေ့လျော့ဖို့အတွက်ဆိုပြီးတော့ကျွန်တော်ဒီနီးလန့်ကိုသုံးကြတယ်။မင်းဘာဖြစ်လဲပေါ့။အဲ့ဒီအချိန်မှာကျွန်တော်အရင်ပင်ပန်းတယ်။ခန္ဓာကိုယ်ရဲ့ပင်ပန်းကြီးကိုခံတယ်။နောက်နေ့မှာကျွန်တော်တို့လွတ်ဆရာလုပ်ကြရတယ်ဆက်လက်ပြီးတော့ရှိနေပြန်ရော။ဟုတ်ကဲ့။ဒါဒီအလုပ်တွေကိုကြတော့လည်းမလုပ်နိုင်ဘူး။ဒီတော့တောင်ဝင်ဝတရားတွေပြက်ရက်ပြက်လာတယ်ပေါ့နော်ဒါပေမဲ့ဒီအရက်တောက်နေတယ်ကျွန်တော်တို့ဒါမကောင်းတာတွေလုပ်နေတဲ့ဟာကတော့စိတ်တက်ကြတာကိုကျွန်တော်တို့ဖြေဖြောက်တဲ့နီးလန်းမဟုတ်ဘူးပေါ့အဲ့တော့ကျွန်တော်ကအပြေရှားကြတယ်ငါတို့တွေအာကျွန်တော်တို့စိတ်တက်မြင့်တည်ရေးသင်တန်းတွေတည်းတက်ခဲ့ကြတာပေါ့နော်အဲအဲ့တော့လေကျွန်တော်တို့ဂိုးတွေချတာပေါ့အဲ့တော့
တက်တဲ့အချိန်တော့တင်းနှံတက်တဲ့အချိန်တော့တင်းနှံပြီးတဲ့အချိန်ဒီနှစ်ရက်သုံးရက်လောက်ကတော့ကျွန်တော်တက်တယ်ပေါ့နော်ပြီးရင်ဒုံရံဒုံရံပြန်ဖြစ်သွားကြတယ်ပေါ့နော်အဲ့တော့ကျွန်တော်အဲ့ဒီအရာပေါ်မှာကျွန်တော်ရှာရင်းနေမှာတွေ့တယ်ဆိုတော့ဓမ္မဟောသွားပြီးတွေ့တယ်ဟုတ်ကဲ့ခင်ဗျာအော်ကျွန်တော်ဒီဓမ္မကိုဆက်ဆက်လုပ်ရှင်းတော့ရတယ်ဓမ္မကိုလည်းတက်လိုက်ကြလိုက်နေလို့ရတာပဲပေါ့နော်အဲ့တော့တရားထိုင်ရင်ကောင်းတယ်ဒီတရားဓမ္မရင်းနေနေကောင်းတယ်ဆိုပေမဲ့လုပ်ချင်လိုက်မလုပ်ချင်လိုက်ပေါ့နော်ဒီတဲမှာမစီးမျောနိုင်အဲ့တမ်းပဲပထမဦးဆုံးပြောသွားတဲ့အတဲမှာလည်းပါပါတယ်ကျွန်တော်တို့ဒါကိုဆောင်းလျှော်တယ်ရုပ်ကောနံဟောပေါ့နော်ခန္ဓာကိုယ်အတွက်ဂျင်မစောရတယ်အဲစိတ်ပိုင်းဆိုင်ရာအတွက်ကိုကိုယ့်ရဲ့ဒါကျွန်ဖျားဝေးပြူတာတွေဒီပိရိညွတ်တာတွေတုတ်ကြတယ်အဲ့တမ်းပဲကျွန်တော်တို့လုပ်ပထမဦးဆုံးဆက်ဆက်လုပ်ချင်မှာခက်ဒီဟာတွေအကုန်လုံးကလုပ်ဖို့อ่ะအများတန်းကိုယ့်ရဲ့ habit တစ်ခုဖြစ်အောင်ပေါ့နော်ဂျင်နဲ့အများတန်းတော့ဖို့อ่ะခက်တယ်အဲ့တိုင်းပဲဓမ္မကိုလည်းကျွန်တော်တို့ကတော့ပထမဦးဆုံးလုပ်ချင်မှာကိုယ်နဲ့အသားမကျတာတွေအများကြီးပဲအဲ့တော့ဓမ္မလုပ်လိုက်ပျောက်သွားလိုက်ပေါ့နော်အဲ့တော့ဆရာကြီးလည်းအများတန်းပြောတယ်ဓမ္မကဒီတိဖို့ပါလို့လေမိကောင်းဆွေကောင်းနဲ့ဆရာကောင်းဓမ္မကောင်းလို့လေပေါ့နော်အဲ့တော့ကျွန်တော်ပတ်ဝန်းကျင်တစ်ခုတည်းကိုရောက်သွားတယ်ဓမ္မလန်းတဲ့ကိုရောက်သွားတယ်ဆရာကြီးကနေပြီးတော့ကျွန်တော် Monday Night Talk ဆိုတဲ့အရာထဲမှာကျွန်တော်တို့ဆွေးနွေးခွင့်နေတယ်ရတာလေအဲ့အဲ့ဒီမှာမှတရားဓမ္မကိုကြတော့လေကျွန်တော်တို့မလုပ်ချင်မြောက်ကျွန်တော်တရားထိုင်ရတာဒါခက်ကြဟုတ်တရားထိုင်နေဆိုပုံမှန်နေသူတို့ကတရားထိုင်မှုဆိုတဲ့အရာမလွယ်ဘူးဟုတ်ကဲ့ဒါပေမဲ့ဆရာပြောတယ် smart living and wise thinking ပေါ့နော်ဒီဟာလေးတစ်ခုလည်းရှိရဲ့အဲ့smart ကြကြနေနိုင်မှုက wise thinking ရှိဖို့လိုတယ်ပေါ့နော် wise thinking ရှိအောင်လုပ်ရတယ်အခုမှဘာဖြစ်လဲဆိုတော့ mindfulness ရှိဖို့ပဲလိုတာဒီ mindfulness တွေကဘာလဲဆိုတော့ဒီ mindfulness တွေရှိတာ ਨੇ စိတ်ကလေးကတည်ငြိမ်ပြီးတော့သွားအတက်အကြာမရှိဘဲနဲ့သွားနိုင်သွားပြီဆိုတဲ့အရာတစ်ခုပေါ့စပြီးတော့ဆရာကြီးပြောတော့သိပေါ့ဟုတ်ကဲ့အဲ့တော့ဒီ mindfulness ရှိအောင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့တရားထိုင်ဖို့ပဲရှိရဲ။အဲအဲ့တော့ကိုယ့်ရဲ့နေ့တူဘာလဲမှာတရားထိုင်ရင်ထည့်ရမယ်ဆိုတဲ့အရာလေးသိတာတာပေါ့။အဲ့တော့လေကျွန်တော်တို့ကဘာဖြစ်လဲဆိုတော့ကိုကသွားခြင်းလာခြင်းစားခြင်းတောက်ခြင်းတဲ့စိတ်တရားရှိနေပြန်အောင်။အဲ့တော့လေဆရာလောဘစွန့်တဲ့ရှုတော့ကနေပြောတော့ဩငါသွားခြင်းလာခြင်းနဲ့စိတ်ကလေးကိုစွန့်လွတ်ပြီးတော့တရားလေးထိုင်လိုက်မယ်။တရားထိုင်နေတဲ့လူကဆရာကောင်းသမားကောင်းမိကောင်းဆွေကောင်းတွေရဲ့ညွှန်ကြားချက်အရာသိတာ။အဲ့တော့လုံရင်းလုံရင်းနဲ့မှာဘာဖြစ်လဲဆိုတော့ဘယ်အရာမဆိုပေါ့နော်စိတ်သက်အမကြအောင်အကြတော့ဘဝနေနေရတော့ပြစ္ဆုတ်ပံဘဝမှာနေနေပဲပြစ္ဆုတ်ပံမှာနေလိုက်တာ ਨੇ ကျွန်တော်အခုလက်ရှိဒီမှာထောက်ကလေးပြောနေတယ်အဲ့ချိန်ဒီမှာကျွန်တော်ဘာလေးတွေတဲ့ဒီစကလုံးလေးတွေရပဲစေတနာလေးတွေပေါ်တဲ့အတွက်စကလုံးတွေပြောတာဒီချိန်မှာတက်ချင်လို့လည်းမရအောင်ကြာချင်လို့လည်းမရအောင်ပုံမှန်လေးပဲပေါ့နော်အဲ့တော့စားတဲ့အခိုက်ဒီမှာလည်းအဲ့တိုင်းပဲစားတာလေးကိုတည်နေလိုက်ရင်ကျွန်တော်စိတ်သက်အကြောက်လည်းမရအောင်တက်တာလည်းမရအောင်အဲ့တိုင်းပဲကိုကမိသားစုဘဝနဲ့နေတဲ့အခါမှာလည်းမိသားစုဘဝမှာတွေ့တဲ့အခါမှာကိုလုပ်ပေးစရာရှိတာလုပ်ပေးမယ်ကိုပြောတင်ပြောထိုက်တာတွေပြောမယ်ဆိုရင်တက်စရာလည်းမလိုတော့ကြားစရာလည်းမလိုတော့အဲ့တိုင်းပဲလုပ်ငန်းခွင်နဲ့ရောက်သွားတယ်လုပ်ငန်းခွင်နဲ့ရောက်တော့အမြင်မတော်တာတွေ့တော့လည်းပြောလိုက်ပေါ့ပြောလိုက်တဲ့အခါမှာလည်းကိုကကိုဘက်ကရှူတောင်းတာမဟုတ်ပဲနဲ့ဒီဒီဟာလေးကိုယူလိုက်လို့ရင်တော့ကောင်းလိုက်မယ်ကောင်းမှလိမ့်မယ်ဆိုတဲ့ရှူတောင်းတဲ့ပုံနဲ့ပြောမယ်ကုသိုလ်စိတ်နဲ့ပြောမယ်ဆိုတက်စရာလည်းမလိုတော့ကြားစရာလည်းမလိုတော့အဲ့တိုင်းပဲကျွန်တော်တို့ကကိုရဲ့ girlfriend နဲ့ပဲတွေ့တွေ့ကိုရဲ့ဒါမိသားစုမှာပဲတွေ့တွေ့ကိုတငယ်ချင်းတွေနဲ့ပဲတွေ့တွေ့ပေါ့နော်အာသူတို့နဲ့တွေ့နေတဲ့အချိန်ဒီမှာသူတို့ကလည်းစကားပြောတယ်ဆိုတဲ့အခါမှာအခက်အခဲလေးတွေအတွေ့အကြုံလေးတွေကိုပြောကြတယ်မျှဝေကြတယ်အဲအဲ့ဒီအခါမှာလည်းကျွန်တော်တို့ကဒီထဲမှာကိုလုပ်ပေးနိုင်တာရှိရင်လုပ်ပေးမယ်ပြောပြပေးမယ်ဆိုရင်တော့ဒါတက်စရာလည်းမရှိဘူးကြားစရာလည်းမရှိဘူးပေါ့နော်ကျွန်တော်အလေအလတ်ပေါ့မျက်စိမှာပြိပရာနီးနဲ့စိတ်လေးကိုထားပြီးတော့နေနိုင်သွားမယ်လို့တော့ကျွန်တော်အနေနဲ့တော့ဆွေးနွေးချင်ပါတယ်ကုသနေဟုတ်ကဲ့ပါအခုလိုမျှဝေဆွေးနွေးပေးတဲ့အတွက်ကိုရဲတီကိုကျေးဇူးတင်ပါတယ်အဲ့တော့ခုနကကိုရဲတီပြောသွားတဲ့အထဲမှာပေါ့နော်ကျွန်တော်တို့ဘဝမှာစိတ်သက်ကြတယ်အချစ်ကြောင့်လည်းစိတ်တည်ကြခဲ့ဘူးပေါ့နော်အဲ့တော့လူငယ်ဘဝဖြတ်သန်းပုံအစဉ်စဉ်နဲ့ဓမ္မနဲ့တွေ့တဲ့အချိန်မှာစိတ်သက်ကြတာလည်းမဟုတ်မကြတာလည်းမဟုတ်ဘူးလို့တင့်လုတ်ထိုက်တာလေးတင့်မတင့်လေးနဲ့ဆုံးဖြတ်ပြီးတော့နေထိုင်သွားတဲ့ဒီ lifestyle လေးပေါ့နော်ကျွန်တော်လူငယ်နဲ့ဘဝနေနေလေးတစ်ခုကိုလည်းကျွန်တော်လေ့လာမိပါတယ်ဒီအလေးနဲ့ပတ်သက်ပြီးတော့လေဟိုဒီစိတ်တက်ကြတယ်ဆိုတာလေကျွန်တော်နားလေတာလေကျွန်တော်ဟုတ်ကဲ့ဆက်တော့မျှဝေချင်တာပေါ့နော်စိတ်တက်ကြတယ်ဆိုတာလေအခုပြောရင်းနဲ့မှကျွန်တော်စဉ်းစားမိရကျွန်တော်စိတ်တက်ကြတော့ကျွန်တော်ဘယ်လိုနားလေထားလဲပေါ့ကျွန်တော်စဆက်ကြည့်ဟုတ်ကဲ့ခင်ဗျာအခုရေပြောတာနားထောင်နေရင်းနဲ့အဲ့ကျွန်တော်နားလေတဲ့လောက်ကတော့စိတ်တက်ကြတယ်ဆိုတာကဘဝမှာကျွန်တော်တို့ဖြစ်ချင်တာတွေလုပ်ချင်တာတွေကိုလုပ်လို့လည်းမရအောင်လုပ်ခွင့်လည်းမရှိဘူးမစွမ်းကောင်းနိုင်တော့ဘူးလုံးဝဘကူကလော့ဂလန်ရဲ့အောက်ကိုလုံးဝရောက်သွားတဲ့အချိန်တွေမျိုးမှာရှင်သင်ရက်တည်ဖို့အတွက်တော်တော်လေးကိုတိစောက်နေရတဲ့situation တခုလို့ကျွန်တော်ခံစားမိတယ်ပေါ့ဟုတ်ပါတယ်ခင်ဗျာအဲ့မဲ့ပြဿနာတခုကဇာတ်ရိုက်ခင်ဗျာကျွန်တော်တို့စိတ်တကြတဲ့အချိန်မှာအခုစိတ်တကြမဲတော့မသိလောက်တဲ့အထိကျွန်တော်တို့ဖြတ်တန်းကြတာပေါ့လားလူငယ်တွေရဲ့
ဘဝနေထိုင်မှုတွေမှာဖြတ်သန်းခဲ့ရပါတယ်ဆရာအဲ့တော့ဟိုညီလေးသားတဲ့အနေနဲ့ရောစိတ်သက်သာဘူးလားအာအများကြီးဖြစ်ခဲ့ဘူးတော့ခင်ဗျာဖြစ်ခဲ့ဘူးလေအဲ့အများကြီးဖြစ်ခဲ့ဘူးတဲ့ထဲကနေပြီးတော့တစ်ခုလောက်ပေါ့နော်အဲ့မြောက်ဝေပြပါအောင်ညီလေးအာဟုတ်ကဲ့ဟိုပါကျွန်တော်ကြုံတွေ့ခဲ့ရတဲ့လွန်ခဲ့တဲ့၄နှစ်ကြာကြာဝင်းကျင်တော့ကဆိုလို့ရှိရင်အာကျွန်တော်ဇာကတ်တအားရိုက်နေတာအာကျွန်တော်ဟိုကတ်စတင်တောက်တဲ့ကားတိုင်းမှာကျွန်တော်အရွေးမခံအောင်ခင်ဗျာအဲ့တော့ကားတိုင်းကအမြင်နဲ့အပေချတော့ခမ်းတဲ့ကြအခါကြတော့ပေါ့နော်အရင်စိတ်တက်ကြတာအဘာလို့လဲလို့အမှန်ကိုမသိတော့အောင်ဒီကျွန်တော်ဖြစ်ခဲ့ဘူးပါခင်ဗျအဲတော့တလဝင်းကျင်လောက်ထိကိုတော်တော်ကြီးကိုကျွန်တော်ရင်ဆိုင်ဖြတ်သန်းခဲ့ရပါတယ်အဘယ်လိုမျိုးကျွန်တော်ဖြတ်သန်းခဲ့လဲဆိုတော့အဲ့မှာကျွန်တော်သွားသတိရတာကပေါ့နော်လူငယ်တွေကိုပြောချင်တာလေချက်ချင်းတစ်ခုခုဆိုရင်ချက်ချင်းဆုံးဖြတ်တာမမြန်စေချင်ဘူးခင်ဗျအချိန်တစ်ခုလေးနည်းနည်းလေးခွာပြီးတော့စိတ်အေးအေးထားပြီးဆုံးဖြတ်တာပိုကောင်းတယ်လို့ကျွန်တော်မြင်ပါတယ်ပြီးတော့အဲ့တလဝင်းကျင်မှာဆိုရင်ကျွန်တော်အိမ်ထဲမှာပဲနေပြီးတော့ခုံတော်တွေကိုတိတိလောက်မှတ်တော့ခုံတော်တွေပွားများပြီးတော့ပဲကိုယ့်ကိုယ်ပဲရအောင်ဟိုဖျားကြီးတရားကြီးနဲ့ပဲကျွန်တော်ရအောင်ဖြတ်တန်းခဲ့တာအဲ့ကြော်ရုံသွားတဲ့နောက်ပိုင်းမှာကလည်းသူ့ဟာနဲ့သူအကုန်လုံးကအစဉ်ပြေပြေရှုပ်ရှုပ်မှုဖြစ်သွားပါတယ်အဲတခုကံကောင်းတာကတော့ဗောနော်ဟိုကျွန်တော်လမ်းမရောက်သွားနိုင်တဲ့ကိစ္စမျိုးတွေကျွန်တော်မလုပ်ခဲ့တာတခုကတော့ကိုယ့်ကိုယ်ကိုလည်းအခုချိန်မှာတကယ်ကျေးဇူးတင်ပါတယ်အဲ့မှာလည်းကိုတိတိလောက်မှတ်တော့တလားလုံးလုံးကိုကိုယ့်ကိုယ်ခုံတော်တွေပွားများပြီးတော့ပဲကျွန်တော်ဟိုဖြတ်တန်းလိုက်တာအဲ့ဒါကတကယ်ကိုအကျိုးထူးပါတယ်ခင်ဗျာဒါအပြည့်အဝလူငယ်တွေအဓိကနောက်တစ်ခေါက်ထပ်ပြောချင်တာကလေဆုံးဖြတ်ချက်တွေတိတ်မမြန်စေချင်ဘူးခင်ဗျာအချိန်နည်းနည်းလေးခွာပြီးတော့မှဆုံးဖြတ်ချက်ချလို့ရှိရင်ပုံမှန်တယ်လို့ကျွန်တော်ကတော့ဟိုဒီညာလေးကနေပြောပြချင်ပါတယ်ဟုတ်โอเคကျေးဇူးတင်ပါတယ်အဲ့တော့ဟိုတာခက်ပြောသွားလို့လေဟုတ်ကဲ့ကျွန်တော်ဗာလိသွားတတိယလဲဆိုဆရာရဲ့ကျွန်တော်တို့အမြဲတမ်းဩဝါဒပေးရလိမ့်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ Your life is your choice ပေါ့နော်ဟုတ်ကဲ့အဲ့တော့ခုနကတာခက်ပြောသွားတဲ့အချိန်ဒီမှာတကယ်ဆိုတာဗာဖြစ်ဖြစ်ကိုယ့်ရဲ့ယူသူမှုတစ်ခုပဲလေနော်ဟုတ်ကဲ့ခင်ဗျရုပ်ရှင်ပြောဆောင်တယောက်အနေနဲ့ကယူသူမှုတစ်ခုမှာကြုံရတဲ့လောကဒဏ်နေပေါ့နော်ဟုတ်ပါလောကဒဏ်ဆိုအများစုကဟိုမကောင်းတာပဲမြင်တာအဲ့တော့ကျွန်တော်ဆိုချင်တဲ့လောကဒဏ်ဆိုကောင်းတာအောင်မြင်တာရောကြာရှုံးတာနှစ်ခုလုံးဆိုလို့တာပေါ့နော်ဟုတ်ကဲ့ခင်ဗျအဲ့အချိန်ဒီမှာကျွန်တော်တို့ကဟိုဘယ်လိုဖြတ်သန်းမလဲဆိုတဲ့ရုပ်ရှင်မှုဖြစ်လာပြီအဲ့တော့ဟိုတတ်ထရိုးသားတဲ့ရွေးချယ်မှုလေးကဟိုတကယ်ကိုလေဟို side effect ကင်းနေပေါ့ဗျာကျွန်တော်တို့ခြေစကားလေးနဲ့ဆိုတော့ဘိုးဘွားကိုလှုပ်ရှားရှားလေးလှုပ်တယ်ဆရာပြော principle နဲ့လည်းကိုက်နေရပါတော့နော်ဒီလားသမားပညာလေးကိုထူထောင်ပြီးတော့ဖြတ်သန်းလိုက်တဲ့အတွက် your life is your choice ဆိုတဲ့အတိုင်းပဲကိုယ့်ရဲ့ရွေးချယ်မှုကကိုယ့်ရဲ့ဘဝတန်ဖိုးလေးကိုဖြစ်စေတာပေါ့နော်ဒါလေးလည်းကျွန်တော်ဟိုလေ့လာသင်ယူခွင့်ရပါတယ်ကျေးဇူးတင်ပါတယ်ကိုယ်စားလိုက်ခင်ဗျာကိုစားလိုက်ကရောဘဝမှာစိတ်တက်ကြဘူးပါလားဘယ်လိုမျိုးကြော်ဖြတ်ခဲ့လဲမျှဝေပြပါဦးခင်ဗျာစိတ်တက်ကတော့မကြဝဲသူတော့မရှိဘူးလို့တော့ထင်တာပေါ့နော်အဲ့တော့ပြဿနာနှစ်ခုကြောင်ဖြစ်တာပဲစိတ်တက်ကြွားတဲ့ချိန်မှာပြဿနာတက်တာနဲ့စိတ်တက်ကြားတဲ့ချိန်မှာပြဿနာတက်တာကြွားတော့လည်းကြွားတယ်လေပေါ့ပြဿနာရှင်းရစိတ်တက်ကြားတော့လည်းကြားတယ်လေပေါ့နော်အဲ့တော့ဒီစရိုက်ကျတယ်ကြွရတယ်မြောက်ဟုတ်တယ်ကျွန်တော်လည်းမင်းလို့ဆရာကြီးရှိရောက်လာတာကြွလို့လားကြားလို့လားမင်းလို့ဆရာကြွနဲ့အကြာကြားပါဘာအဲ့တော့စိတ်တက်ကြတဲ့ဟာပဲပြောရမယ်ဆိုရင်တော့ဒါကတော့အားလုံးသိပါတယ်ဒီ covid တွေဖြစ်တော့ဒါကတို့ hotel လုပ်ငန်းတွေဆိုရင်ဒါဘယ်တော့ပဲပြင်ဆင်တာပြင်ဆင်တာအဲဘာဖြစ်သွားလဲဆိုတော့ဒီကတို့ညှော်မှန်းလို့မဖြစ်လာဘူးပေါ့နော်ကတို့ဆို foreigner market ကိုဦးစားပေးတယ် covid ကြောင့်အကုန်လုံးက crisis ကြောင့်အကုန်လုံးကဟိုပေါ့ဖြောက်ထိုးတွေဖြစ်တာပေါ့နော်ဒါပေမဲ့ကိုတို့ပြင်ဆင်ထားတာမဟုတ်လို့လားမဟုတ်ဟုတ်ပြင်ဆင်ထားတယ်ဒါပေမဲ့အခြေအနေကအဲ့လိုဖြစ်တယ်ပေါ့ဒါပေမဲ့နောက်ပိုင်းကျတော့ရေထီညီလေးရေထီခုနပြောလိုက်တဲ့စကားတွေမှာပါတယ်ကလျာဏမိတ်တာပေါ့နော်မိကောင်းဆွေကောင်းဆရာကောင်းတမန်ကောင်းပေါ့အဲ့ဒါနဲ့အကိုကသွားပြီးတော့အချိန်မီသွားတွေ့လိုက်တာဒါဆရာကြီးနဲ့လည်းသွားတွေ့တယ်ဓမ္မလည်းလည်းရောက်တော့အဲဒီပညာရက်တွေသင်လာတယ်ပေါ့နော်ဒီမြတ်စွာဘုရားရဲ့လောကမှာဘယ်လိုအသုံးချမလဲဆိုပညာရက်ပေါ့နော်အဲ့တော့အဲ့ဒါလေးသင်ပြီးတော့အကိုတို့တပတ်တစ်ခါလောက်ညီကိုတွေအဲကမွန်စင်လေးတွေပေးပြီးဆွေးနွေးကြတယ်အဲ့ချိန်မှာတရားလေးတွေဆွေးနွေးတော့တဖြည်းဖြည်းနဲ့စိတ်တက်တွေကကြာရအောင်လေပြန်ပြီးတော့အဲပြန်ပြီးမြင့်တင်လာတာပေါ့နော်အဲ့တော့နောက်တစ်ခုကဗားလေးသွားပြီးတော့အကိုကိုတတိထားလိုက်မြင်တယ်လက်ခံတတ်တာဟုတ်ကဲ့လက်ခံတာအရင်တော့ကတော့အကိုလိုချင်တာတွေမှန်သမျှကိုရကျင်တယ်မရရင်လက်မခံတဲ့အတွက်ဒေါသတွေထွက်တယ်ဒေါသထွက်ပြီးစိတ်တက်တွေကြာလာတာပေါ့နောက်ပိုင်းကျတော့အစိုးရဆိုတာလေလူတိုင်းကြုံမှာပဲဒါပေမဲ့အမြဲတမ်းစိုးနေတာမှမဟုတ်တာအကောင်းဆိုတာလေတလဲပြန်လာအကောင်းဆိုတာလေအမြဲတမ်းကြုံနေနိုင်ဘူးအစိုးဆိုတာပြန်ပြီးတော့ကြုံလာနိုင်သေးတာပဲပေါ့ဒါကငါတို့ကသဘာဝတရားပဲဆိုပြီးလက်ခံနိုင်ရမယ်ပေါ့နော်အရင်တော့ဒါကိုလက်မခံနိုင်တော့အဲ့ဒီလက်မခံတဲ့အလျောက်ပေါ့နော်စိတ်သက်တွေကြာမှုတွေကပိုများလာအဲ့တော့ခုနောက်ပိုင်းကသိလာတာဒါလေးတွေကလူတိုင်းကြုံနိုင်တယ်ကောင်းတာအကောင်းတစ်လက်အစိုးတစ်လက်လူတိုင်းကြုံနိုင်တယ်ငါတို့လည်းကြုံနိုင်တာပဲဒီပေါ်မှာငါတို့စိတ်တက်ကြနေမယ်ဆာငါတို့နေ့စဉ်ကိုဘယ်လိုစိတ်ချမ်းသာအောင်ဘယ်လိုမိတ်ဆွေတွေနဲ့တွေ့မလဲအဲဘယ်လိုလေးစိတ်ချမ်းသာအောင်ဘဝကိုဖြတ်သန်းမလဲဆိုတာကိုဒါလက်ခံတတ်လာပါဘောနော်အ
ไอ้ด้วยดีสิ่งที่จำบูดีอารมณ์พิจารณาพิจารณาเนี่ยแต่พี่ๆเนี่ยบอกเนาะดีเสียรู้เจตุจักเออสิ่งที่ลีเดียเลยปูบิโอเย็นเนี่ยปูบิโอบอกเนาะปูบิโอมีมาละเลยด้วยเด็ดด้วยเด็ดด้วยเด็ดสุดเลยกูได้ไปชีโตแต่โมชีโตด้วยเด็ดด้วยละด้วยบอกว่านี่อะนี่พี่ละเลยบอกเนาะกูรู้อารมณ์สิ่งที่จำบูและแคมูเนี่ยแบบพิจารณาโอเคป่ะกูรู้ยาวไปเบียดด้วยกูสุดท้ายกูเจตุจักมาเลยน้องเนี่ยบัวมาจริงๆมามาเพียบๆทุกจังหวะเลยโอเคลงเกเร2020อ่ะป่ะเนาะจนเราก็อีเวนต์นี่ซีซาร์วิสไปเนี่ยอินดัสทรีอ่ะลาแล้วแล้วတော့ကျွန်တော်ကออร์แกไนเซอร์တယောက်အနေနဲ့ကျွန်တော်2020နှစ်ကုန်ပိုင်းလောက်မှာကျွန်တော်အဂျူတိတ်မန့်ဆိုပြီးတော့ကျွန်တော်ဘွဲတစ်ခုစီစဉ်တယ်အဂျူတိတ်မန့်ဆိုတဲ့အတိုင်းပဲကျွန်တော် education နဲ့ပတ်သက်တဲ့တင်ကြားမှုတွေဖြောပြေးတွေနဲ့ပေါင်းဆက်ပြီးတော့ကျွန်တော်ကတင်ကြားရေးလက်ပါမယ်ဖြောပြေးလက်ပါမယ်လူငယ်တွေကျွန်တော်တို့ကလုံးဝအတိတ်တွေပေးဖို့ဆိုကျွန်တော်ပြင်ဆင်ကြတာဟုတ်ကဲ့အရင်လဲအားစိုက်တယ်ဆိုတော့ဒီအမှုပညာရှင်တွေတရုတ်ဆောင်တွေ trainer တွေmotivation နဲ့ပတ်သက်တဲ့ speaker တွေအများကြီးပြင်ဆင်ပြီးတော့ကျွန်တော်တို့စ조사ခဲ့တယ်ပေါ့နော်ဖြစ်ချင်တော့ကျွန်တော်ဂျပန်အလိုလောက်မှာကျွန်တော် covid ရဲ့ရိုက်ခတ်မှုကကြီးလာတော့ပေါ့ကြီးလာတော့အကြောင်းအကျောင်းကြောင့်ကျွန်တော်တို့ဘွဲလုံးမဲ့ဟာလေးကိုဟိုရွှေ့လိုက်ရတယ်ပေါ့နော်ရွှေ့လိုက်ပြီးတော့ဟိုကျွန်တော်တို့ covid ကာလကိုဖြတ်တန်းရတာပေါ့အဲ့တော့အဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ကိုကဒီဘက်မှာအရန်ကိုအားဆိုင်စိတ်ကောကိုအနှစ်ပြီးတော့လုပ်ခဲ့တဲ့အချိန်တစ်ခုရယ်လုပ်ခွင့်မရတဲ့အချိန်တစ်ခုမှာကျွန်တော် shock ပြရတာဟုတ်ကဲ့အဲ့ဆိုအရင်ကကျွန်တော်ရဲ့ style ကျွန်တော်ရဲ့ဒီလူငယ်ဘဝမှာကျွန်တော်ဘယ်လိုခံယူရနေဖြတ်တန်းခဲ့လဲဆိုတော့ဟိုကျွန်တော်အောက်ခြံနေတက်လာတဲ့လူတယောက်ဖြစ်တဲ့အတွက်ကျွန်တော်ဘာဖြစ်ဖြစ်ကိုလုံးမရမယ်ကိုကျိုးစားမရမယ်ဆိုတော့ရှူတော့ကျွန်တော်မှအငြင်းနဲ့စုပိုင်ထားတယ်ဒီလုံးတစ်ခုဆိုရင်ဖြစ်အောင်လုပ်မယ်ငါလုံးမခံရမှာငါဒီဟာကိုကျိုးစားမှကိုကိုယ်တိုင်ဖြစ်မယ်ဆိုတဲ့အခံယူချက်နဲ့သွားတာအဲ့လိုခံယူချက်ရှိတဲ့အချိန်ကျမှအနတ္တဆိုတဲ့သဘောပေါ့နော်လောကထဲနဲ့တွေ့တဲ့အချိန်ကျမှကိုလုံးတိုင်းမဖြစ်ဘူးဆိုတာယူနဖူးတွေဒူးတွေတွေ့လိုက်ရတယ်အဲ့ဒီမှာခုနကကိုရဲသေးတို့ကိုစောထိုက်တို့ပြောတာအတိုင်းပဲမိကောင်းဆွေကောင်းနဲ့ဆရာကောင်းသမားကောင်းအရင်ရေးကြည့်ပါတယ်ဟုတ်ပါရဲ့ခင်ဗျာအဲ့တော့အဲ့အချိန်မှာကျွန်တော်ဆရာကြီးနဲ့2020ခုနလပိုင်းမှာဆရာကြီးနဲ့စပြီးတွေ့ဆုံရခဲ့တယ်အဲ့တော့အဲ့တော့လည်းကျွန်တော်မမှန်ရရပါတော့ဒါလေးအမြောက်ဖွင့်ပြပါဆရာဘာလေးပြောလာလဲဆိုတော့ဟိုကျွန်တော်တို့မျိုးစီလေးပေါ့ဟုတ်ကဲ့မျိုးစီလေးတစ်စီးကမြေဩဇာဘလောက်ကောင်းကောင်းပေါ့ဆိုက်တဲ့အချိန်မှာဒီမျိုးစီလေးမျိုးစီလေးမကောင်းဘူးဆိုရင်လည်းရှင်းတယ်မို့ခက်ခဲတယ်မဖြစ်ဘူးပေါ့နော်အဲ့လိုမဟုတ်ဘူးမျိုးစီကတော့ကောင်းပါရဲ့ကျွန်တော်ကတရားလမ်းလို့ဟာမျိုးကြောက်တော့မနေရာမျိုးမှာသွားပြီးတော့ထားပြန်ရင်လည်းမဖြစ်ထုံးဘူးအဲ့ဒါမှမဟုတ်ကျွန်တော်မျိုးစီကတော့ကောင်းပါရဲ့ပလင်းအလို့တစ်လုံးထဲမှာထည့်ပြီးတော့လေးလုံးအောင်ဖုံးပိတ်ထားပြီးရင်လည်းဒီအပင်ကအပင်ပေါက်လာမှာမဟုတ်ဘူးအဲ့တော့မျိုးစီလည်းကောင်းအောင်မယ်ရေခဲမြေခဲလည်းကောင်းအောင်မယ်နောက်တစ်ခုကဒီမျိုးစီနဲ့ရေခဲမြေခဲနဲ့စုံတွဲတဲ့အကြောင်းကောင်းလေးရှိရမယ်ဆိုရယ်ဟာလေးကိုပဲဆရာကလူငယ်တွေနားလဲအောင်ပေါ့နော်ပြောလိုက်ချင်မှာကျွန်တော်တစ်ချက်နားလဲသွားတယ်ဉာဏ်ပွင့်သွားတယ်ပေါ့နော်ဟောဆရာပြောတဲ့ဟာလေးကဘဝမှာဘယ်ဟာမစိုးလှုပ်တဲ့လှုပ်ထိုက်တာတွေပြည့်စုံမှလှုပ်ထားမှဖြစ်မှာပါလားဆိုတဲ့အသည့်လေးကကျွန်တော်စပြီးတော့အေးချမ်းဝင်ရတယ်ဒါလေးကကျွန်တော်ဖြတ်သန်းပြီးတော့ဆရာဆရာရခဲ့တာပေါ့နော်အဲ့တော့ဒါလေးကိုဘာကြောင့်ပြောပြလဲဆိုတော့ဟုတ်ကဲ့ကိုရည်တိတို့ကိုစောထိုက်တို့ပြောသွားတော့ပဲနံပါတ်1အရေးကြီးဆုံးကျွန်တော်လူငယ်တွေကမိကောင်းဆွေကောင်းပါဟုတ်ကဲ့ပါဒါလည်းကျွန်တော်တို့38ပြားမင်္ဂလာမှာပါပြီးသားပါအဲနောက်တစ်ခုကကြတော့ကျွန်တော်ဇာကောင်းသမားကောင်းပါဇာကောင်းသမားကောင်းဆိုတော့ကျွန်တော်ဓမ္မနယ်ပယ်မှာပြောတာမဟုတ်ပါဘူးကျွန်တော်တို့ကိုသားထက်ညံစော်လို့ဆိုလို့ရှိရင်လည်းဒါရုပ်ရှင်တေယုံဆောင်ဆိုကိုရဲ့ဇာသမားတွေရှိမှာပဲလေနော်ဟုတ်ကဲ့ပါဘယ်လိုမျိုးဟိုလုံရမယ်ပေါ့ professional တယောက်အနေနဲ့ဘယ်လိုရှူတောင်းနေဘယ်လိုဆောင်ရွက်ဆောင်နေဆိုရှိမှာပဲဟုတ်ပါတယ်ဝေဒူအိမ်ဆောင်ပစ္စည်းလောကတပြားလောကမှာလည်းဒါဇာကောင်းသမားကောင်းရှိတာပဲဒါကျွန်တော်ဆိုလို့ချင်တာလူငယ်တို့ဓမ္မတက်တက်လို့ထင်ပါဆိုလို့ပါကိုစောတိုင်းတို့ဟိုတယ် live ဆိုလဲဒါကိုစောတိုင်းတို့ကျွန်တော်သိသလောက်ဆိုရင်ဟိုကိုစောတိုင်းကဟိုအလုပ်ကင် industry ရတာဟိုတယ်ဖြစ်နေတာတကယ်လည်းအကိုက decoration နေရာဆာမိကောင်းဆွေကောင်းနေဆရာကောင်းသမားကောင်းနေနဲ့နှိဆက်ပြီးတော့အရင်ဝန္ဒနာပိုင်းတူတရားပါနော်ဒါမျိုးတွေဖြစ်တဲ့အတွက်ကျွန်တော် highlight လုပ်ချင်တာကတော့မိကောင်းဆွေကောင်းနေဆရာကောင်းသမားကောင်းကကျွန်တော်လူငယ်တို့အတွက်အင်မတန်မှအရေးကြီးတဲ့စွာလေးကိုမျှဝေပါတယ်ဆရာကျွန်တော်တို့ညီကိုတွေဆွေးနွေးရလေးနဲ့ပတ်သက်ပြီးလည်းဆရာအလွယ်တားလေးဖြစ်ဆိုပြီးဆွေးနွေးပြပါဦးခင်ဗျာဖြေရကကုန်ပါသွားတယ်အဲ့မဲ့အဲ့အဖြေရဲမှာပါလို့ခုနစနစ်တကျလေးပေါ့ကိုဘလို့ယူမယ်ဆိုတာပေါ့နော်အဲ့တော့တော့ဟာတိုင်လည်းပြောတာလည်းပေါ့နော်စိတ်ထက်ကြရတာကြွရတာပေါ့နော်အဲ့တော့ကျွန်တော်တို့ကခေါင်းမောတာနဲ့ခေါင်းငုံတာပေါ့ခေါင်းလည်းမငုံနဲ့မငုံနဲ့ခေါင်းလည်းမပေါ့ခြေကိုတဲ့တဲ့နဲ့စပတ်ဖြေပဲလိုတာပေါ့အဲ့တော့အဲ့လိုနေဖို့ဆိုတာဘာလို့ကျွန်တော်ပြောချင်တယ်လဲဆိုတော့ကျွန်တော်တို့ကစိတ်တက်ကြရဲဆိုတာကိုလုံးချင်တဲ့လုပ်ငန်းတစ်ခုပေါ်မှာမူတည်ပြီးတော့အများကြာရှုံးသွားပြီပေါ့ကျွန်တော်ဘာမှလုပ်လို့မရတော့စိတ်တက်ကြရတယ်နော်အဲ့တော့အဓိကကဘယ်လိုထင်တတ်လဲဆိုတော့အလုတ်ကခက်လို့လို့ထင်တယ်မအောင်နေတာတကယ်ကြီးကြတော့ခုနကဒီကုဇာနီလည်းပြောတာလေသူကအကြောင်းအကျိုးလေးပေါ့အကြောင်းပြည့်စုံလောက်တဲ့ဟာတခုမဖြစ်လို့ကျွန်တော်အကျိုးမဖြစ်တာ
အကြောင်းပြေဆုံးတဲ့လောက်ပဲအကျိုးအဖြစ်မှာအဲ့မဲ့ကျွန်တော်အကြောင်းပြေဆုံးတဲ့လောက်ပဲအကျိုးဖြစ်မဲ့အပေါ်မှာကျွန်တော်မျှော်လင့်ချက်ကတအားကြီးမှာဘာလို့တော့ကိုယ်ကအကြောင်းအကျိုးပေါ်မူတည်ပြီးစဉ်းစားတာပေါ့အကျိုးတရားပေါ်မှာမျှော်လင့်ပြောစဉ်းစားတာအဲ့တော့ကျွန်တော်အကြောင်းတရားကိုဖြစ်နေတဲ့လောက်ပဲကိုအကျိုးတရားရမလို့အဆက်မလုံနိုင်တာခဏဟာတော်တော်လေးပြောတယ်အဆက်လက်ခံနိုင်တာကျွန
ကျွန်တော်လောက်တောင်စိတ်သက်ကြတယ်နော်အဲ့တော့ပထမဆုံးကျွန်တော်ပြောချင်တာကျွန်တော်အလုတ်ကခက်တာမဟုတ်အဲ့ဒီအလုတ်ကိုဖြည့်ရှင်းနိုင်တယ်ကျွန်တော်ကပါဝါအားနည်းတယ်လို့ကျွန်တော်ဘက်ကနေရေသွေးအရေးချင်းအားနည်းတယ်လို့အဲ့မဲ့ကျွန်တော်ကအဲ့ဒါကိုမထင်ဘဲနဲ့ဟိုအပြစ်တင်ဒီအပြစ်တင်ပေါ့နော်အဲသူတို့ကြောင့်ဖြစ်တယ်ဆိုတဲ့အပြစ်ဒီလိုဖြစ်လာတာအဲ့တော့နောက်ဆုံးတော့ဒီကိုပါအပြစ်တင်တာဖြစ်လာတာဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကဒီရှုထောင့်လေးတစ်ခုရှိတယ်အဲ့ဒီဘာလေးပြောလဲဆိုတော့ဒီ stupid ကတဲ့ stupid ဆိုလူလူမိုက်ပေါ့ the blame others သူများကိုအမြဲတမ်းအပြစ်တင်တယ်တကွဟုတ်ကဲ့တော့ clever ဖြစ်လာလို့ချင်း blame him ဆိုသူကိုသူပဲအပြစ်တင်တယ် the wise ကတော့ blame no one ဘယ်သူမှအပြစ်မတင်ဘူးတော့ညင်နေပဲဒီအကြောင်းမပြည့်စုံလို့ဒီအကျိုးမဖြစ်တာဒီအကြောင်းပြည့်စုံတော့ပဲဒီအကျိုးဖြစ်တာ acceptance လက်ခံလိုက်တာအဲ့လိုသူကငြိမ်းချမ်းသွားအင်းညာတော့သူလိုချင်တဲ့အကျိုးတရားတစ်ခုဖြစ်ဖို့ဟာအဲ့ဒီအကျိုးတရားကိုဖြစ်စေနိုင်လဲတော့အကြောင်းပဲကျွန်တော်ကပြည့်စုံဖြစ်ရမှာကိုယ့်ရဲ့လွယ်တဲ့အရေးချင်းတွေလွယ်တဲ့အကြောင်းတွေဖြည့်ဆည်းလိုက်တာနဲ့ဒီအကျိုးတရားမှန်မှန်ကန်ကန်နားလည်သွားတော့ပဲအဲ့တော့ဘဝကိုကျွန်တော်ကဒီလိုရှုထောင့်ဉာဏ်လေးနဲ့ပေါ့နော်ဖြတ်တန်းလို့ရှိရင်စိတ်တက်ကြရတာလည်းမဖြစ်ဘူးစိတ်တက်ကြွရတာလည်းလွတ်ကင်းတော့မှာဖြစ်ပါတယ်ဟုတ်ကဲ့အခုလိုမျိုးဆွေးနွေးပေးတဲ့အတွက်ဆရာကြီးကျေးဇူးတင်ရှိပါတယ်ခင်ဗျာဆရာကြီးနဲ့တကွာအကျန်နဲ့ညီကိုတွေလည်းအချိန်ပေးပြီးတော့အခုလိုဆွေးနွေးပေးအတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့လူငယ်နဲ့ဘဝအနေနဲ့အစီအစဉ်လေးမှာမတူညီရဲ့မိကုံးလေးတွေနဲ့ဆက်မှဆွေးနွေးပေးမယ့်အစီအစဉ်လေးကိုလည်းစောင့်မျှော်အားပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ရှိပါတယ်ခင်ဗျာ